ပွဲကြီးတည်ထောင်ကြောင်းကြေညာချက်ထုတ်ပြန်တဲ့စက်တင်ဘာ9ရက်နေ့မတိုင်မီကတိုက်ပွဲတချို့လည်းပါဝင်မှာဖြစ်ပါတယ်။ဩဂတ်စ်လ1ရက်နေ့မှာရွှေဘုံမြို့နယ်ညောင်ကိုင်းကြေးရွာမှာတိုက်ခဲ့တဲ့တိုက်ပွဲအကြောင်းကိုလည်းပြောပြခြင်းပါတယ်။ဒါကတော့နနက်2နာရီ15မိနစ်အချိန်ကနေနေထွက်တဲ့အချိန်ထိကြာမြင့်တဲ့တိုက်ပွဲလည်းဖြစ်ခဲ့ပါတယ်။ရန်သူအင်အား80ခန့်ရှိတယ်လို့သိရတဲ့၎င်းရွှေဘုံမြို့နယ်ညောင်ကိုင်းကြေးရွာမှာပြည်စောထီးများကိုလည်းဝင်းမြူရတင်နန်းနေရာလည်းဖြစ်ပါတယ်။ဒီတိုက်ပွဲမှာရန်သူပတ်မှ10ဦးဒဏ်ရာရရှိပြီးတော့ခံမှန်း28ဦးကကြာဆုံးခဲ့တယ်လို့သိရတယ်လို့မိမိ BNR ရဲဘော်များထဲမှရဲဘော်2ဦးကြာဆုံးခဲ့ပြီး2ဦးကတော့ဒဏ်ရာရရှိခဲ့ပါတယ်ဒီတိုက်ပွဲကို BNR နဲ့အတူဒေသခံပြည်သူ့ကာကွယ်ရေးတပ်ဖွဲ့မှလမ်းကြောင်းဖြတ်တောက်ခြင်းလမ်းပြများပါဝင်ထည့်သွင်းပေးခြင်းနဲ့ကူညီခဲ့တဲ့တိုက်ပွဲလည်းဖြစ်ပါတယ်ဩဂတ်စ်လ2ရက်နေ့မှာတော့ဆလင်းကြီးမြို့နယ်ချင်းနစ်မြေကျောင်းတနေရာမှာပေါ့နော်။နေ့လယ်တနာရီ15မိနစ်အချိန်မှာရန်သူစစ်ကောင်စီမှစစ်သင်္ဘောဆက်တစီနဲ့မြောက်ရက်ကိုဦးတည်စံတက်သွားတဲ့စစ်သင်္ဘောစစ်ကြောင်းကိုတိုက်ခိုက်ရမှာမိမိတို့ BNR တွေဘက်မှရဲဘော်15ဦးပါတဲ့အဖွဲ့ငယ်သွားရောက်ရစ်ခတ်တိုက်ခိုက်ခဲ့ပါတယ်။သင်္ဘောတစီမီးလောင်ပြီးရန်သူအင်အားကြာဆုံးတရားရရှိမှုမိမိတို့ဘက်မှမသိရပေမဲ့လည်းမိမိတို့အင်အား15ဦးမှ3ဦးတရားရရှိခဲ့ပါတယ်။မစိုးရင်တရားများရရှိခဲ့ပြီးကြာဆုံးမှုလုံးဝမရှိခဲ့ပါဘူး။စက်တင်ဘာလ12ရက်နေ့မှာဆိုရင်85ဦးလို့ခန့်မှန်းရတဲ့ရန်သူစစ်ကြောင်းကိုမလဲမြုံနယ်ကျွန်းဘုံကုန်းနဲ့လွယ်လျှောက်ကြေးရွာချမှာပြည်သူ့ကာကွယ်ရေးတပ်ဖွဲ့များနဲ့ချိတ်ဆက်ပြီးမိမိတို့ BNR တွေမှထိတွေ့စောင့်ကြိုတိုက်ခိုက်မှုပွဲမှာစစ်ကောင်စီဘက်မှ10ဦးတန်ရာရတယ်ခမန်းရပြီး6ဦးကြာဆုံးတယ်လို့သိရှိရပါတယ်တူတူစက်တင်ဘာ22ရက်နေ့ချောင်းဦးမြို့နယ်ငရှမ်းရွာအရှိတ်ဘူတောင်နီးမှာတော့ BNR မှ drone တပ်ဖွဲ့မှရန်သူစစ်သေးကောင်နေရဂိတ်စခန်းအားတိုက်ခိုက်မှုမှာရန်သူဘက်မှ3ဦးတန်ရာရရှိခဲ့ပါတယ်စက်တင်ဘာလ24ရက်နေ့ခင်ဦးမြို့နောက်ဘက်ရှိတဲ့တိန်တော်ရွာမှာရန်သူအင်အားခမန်းအဖြစ်တရားခန့်ပါတဲ့စစ်ကြောင်းကို BNR နဲ့အတူနေမြေကန်ပကပများရွှေဘိုခရိုင်တရင်တုံးနဲ့အတူဥပောင်းတိုက်ခိုက်တဲ့ပွဲမှာရန်သူဘက်မှ3ဦးကြာဆုံးတယ်လို့သိရပါတယ်မိမိတို့ BNR တော်၎င်းဥပောင်းတပ်ဖွဲ့တော်၎င်းဒဏ်ရာချင်းကြာဆုံးခြင်းမရှိခဲ့ပါဘူးစက်တင်ဘာလ30ရက်နေ့မှာတော့ဒီဘေးရင်မြို့နယ်ပြန်ကြရွာနဲ့ဖရတက်အရာကြားမှာ BNR နဲ့အတူရွှေဘိုခရိုင်တရင်စနစ်ဒေသခံပကပများလောကပီဒီအမ်များနဲ့စောင့်ကြိုတိုက်ခိုက်တဲ့ပွဲမှာရန်သူအင်အားတရားခံမှမှဒဏ်ရာရသူအယောက်20ကြာဆုံးသူ15ဦးထက်မနည်းရှိခဲ့ပြီးနမခမှ MI35 နဲ့9:50မှ6:00အထိလာရောက်ပြစ်ခတ်ပြစ်ကူပေးခဲ့ပါတယ်မိမိတို့ BNR အဖွဲ့တော်၎င်းပူပေါင်းတပ်ဖွဲ့များတော်၎င်းဒဏ်ရာရချင်းကြာဆုံးချင်းမရှိခဲ့ပါဘူးအော်တိုဘားလ1ရက်နေမှာရတော်မြုတ်ခြေတော်ရဖျားနီမှာရှိတယ်9000လေးတည်ရင်ကင်းစကန့်ကိုမိမိတို့ BNR တွေမှတပ်ဖွဲ့ငယ်တစုဖြင့်တွားရောက်တိုက်ခိုက်ခဲ့ရ၄ဦးတည်ဆုံးပြီးဦးစီတနတ်2လက် MA1 တလက်နဲ့ခဲရန်တချို့ရရှိခဲ့ပါမိမိတို့ဘက်မှတန်ရရသူတဦးရှိပြီးမစိုးရင်ရဘူးသိရပါတယ်အောက်တိုဘာ3ရက်နေ့မှာရေစကြိုမြုတ်ထံငယ်တော်ကြေးရွာအချိန်9:10မိနစ်ခန့်မှာ BNR တွေနဲ့အတူရန်ပကပတရင်တ Southern YSO PDF ရေစကြို Revolution Group YRG တောင်စစ်တီတောင်သွေးနီရွှေညာမြေ PDF King Cobra တို့ပါဝင်တဲ့ဦးပေါင်းတပ်ဖွဲ့မှစောင့်ကြိုတိုက်ခတ်ရာရန်သူဘက်မှ18ဦးတေဆုံးပြီး10ဦးဒဏ်ရာရရှိတယ်လို့သိရပါတယ်မိမိများမိမိတို့အဖွဲ့မှဒဏ်ရာရရှိသူသို့မဟုတ်ကြာဆုံးသူများလုံးဝမရှိခဲ့ပါဘူးအော်တိုဘာ4ရက်နေ့စလင်းကြီးမြို့မတောင်းတကြေးရွာနဲ့ဘူတရဲ့ကြီးရွာကြားမှာတော့ BNR နဲ့အတူရင်းမာပင်ခရိုင်တရင်များလောကပီဒီအမ်များဒေသခံပကပများနဲ့ချိန်ဆက်လှုပ်ဆောင်တဲ့တိုက်ပွဲတစ်ခုမှာလည်းစက္ကစဘက်မှအရာရှိတဦးပါတဲ့5ဦးကြာဆုံးပြီး၎င်းတို့ဘက်မှ120မမ60မမ MG3 နမခမှ MI35 ဖြင့်တနအီကျော်ပြစ်ခတ်စစ်ကူပေးခဲ့ပါ
သို့တော်လည်းမိမိတို့ဘက်မှထိခိုက်ကြဆုံးသူမရှိဘဲအောင်မြင်စွာဆုတ်ခွာနိုင်ခဲ့ပါတယ်။အော်တိုဘာလ9ရက်နေ့12နာရီ10မိနစ်အချိန်မှာတော့မင်းနိုင်မင်းရွာနယ်ထွက်လာတဲ့စစ်ကောင်စီရင်နှန်းနဲ့စီဒီယုံလမ်းကွက်မှာမိမိတို့ DNR တွေနဲ့ထိတွေ့မှုဖြစ်ရမှာစနိုက်ပါဖြင့်စစ်ကောင်စီတပ်သား3ဦးကဇီဝင်ချွေနိုင်ခဲ့ပါတယ်။ဒါတွေကိုကြေညာရတာဟာမိမိတို့ DNR တွေဟာအစဉ်ဆက်မပြတ်လှုပ်ရှားမှုကိုဆက်လက်လုပ်ကိုင်နေတာဖြစ်ပြီးနောက်နောက်လဲထိုနည်းတူစွာစီရေးလှုပ်ရှားမှုများကိုအလင်းတင်တယ်လို့ကြေညာသွားမယ်ဖြစ်တဲ့အကြောင်းပြောကြရင်ဒီကုန်းချုပ်ပါတယ်။ကျေးဇူးတင်ပါတယ်။